အားလုံးပဲမင်္ဂလာပါစု Computer Technology Burmese Channel လေးကနေပြီးတော့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခါဗီဒီယိုလေးထဲမှာတော့ဒီ IR Copier ဆက်ထဲမှာပေါ့နော်စာချုပ်မိတူဘလို့ဆွဲရမလဲဆိုတာကိုမေးထားတဲ့လူတွေအတွက်ပေါ့နော်အမကဒီဗီဒီယိုလေးကိုလုပ်လိုက်ရခြင်းဖြစ်ပါတယ်ပထမဆုံးပေါ့နော်အမဒီစာချုပ်မိတူဆွဲနည်းနှစ်နည်းကိုပြောပြပေးမှာဖြစ်ပါတယ်အခုဒီမှာပေါ့နော်ပထမတနည်းကြတော့အမတို့ကဒီမှာပေါ့နော် legal site စာရွက်ကိုယူမယ်ပေါ့ကွန်ပျူတာထဲမှာပေါ့ကွန်ပျူတာထဲမှာ legal site စာရွက်ကိုယူမယ်ပြီးလို့ရှိရင်ဒီစာရွက်ရဲ့ထိပ်နားလေးကိုတော့ 2.75 လက်မထားပေးရမယ်ပြီးတော့စာရွက်ရဲ့ဒီဘေးတစ်ဖက်တစ်ချက်ကိုကြာတော့တစ်လက်မစီပေါ့နော်ခြံထားပေးရမယ်ပြီးရင်ဒီစာရွက်ရဲ့အောက်ခြေပေါ့နော်စာရွက်ရဲ့အောက်ခြေကိုကြာတော့အမတို့က 1.8 ပေါ့နော်1.8 လက်မခြံထားပေးရမှာပေါ့နော်ပြီးလို့ရှိရင်printer ကနေပြီးတော့ဒီစာရွက်လေးကိုထုတ်ပြီးတော့ဒီစာချုပ်ပေါ်မှာပေါ့နော်မိတူပြန်ဆွဲတဲ့နီလန်လေးပေါ့ပြီးတော့နောက်တနည်းကြတော့ customer တွေကပေါ့နော်ဒီလိုမျိုးစာရွက်လေးတွေယူလာတယ်စာပါတဲ့စာရွက်လေးတွေပေါ့နော်အဲဒီစာရွက်လေးတွေယူလာပြီးတော့ဘုတို့ကစာချုပ်အလွတ်ထဲမှာဒီလိုစာကိုပြန်ထည့်ချင်တယ်ပေါ့နော်ပြန်ထည့်ချင်တယ်ဆိုလို့ရှိရင်အမကပေါ့ဘယ်လိုမျိုးစာချုပ်မှာစာချုပ်အလွတ်ပေါ်မှာဒီလိုစာကိုဘယ်လိုမိတူပြန်ဆွဲရမလဲဆိုတာကိုပြပြပေးမှာဖြစ်ပါတယ်အရင်ဦးဆုံးအမတို့ကဒီဘေးပန်းကိုဖွင့်မယ်ပေါ့နော်စာချုပ်ကိုဒီလိုစာချုပ်အလွတ်ကိုမှောက်ပြီးတော့ထည့်မယ်နော်စာချုပ်အလွတ်ကိုလို့မှောက်ပြီးတော့ဘေးပန်းလေးမှာထည့်မယ်ပြီးရင်ဘေးကအထိန်းလေးကိုစာရွက်နဲ့အညီညှိပြီးတော့ထားလိုက်မယ်နော်ပြီးလို့ရှိရင်ဒီစာရွက်ကိုခေါင်းဘက်ချမ်းကိုဒီအပေါ်မှာထားမယ်နော်ဒီလိုမျိုးလေးမှောက်လိုက်မှာနော်ခေါင်းဘက်ကိုအပေါ်မှာထားမယ်အမကနှစ်ဖက်ထုတ်ထားတဲ့အတွက်ကြောင့်မျိုးဒီမှာနှစ်ဖက်ဖြစ်နေတာပေါ့နော်ဒီမှာဒီဘက်ချမ်းကိုပဲဒီဘက်ချမ်းစာမျက်နှာကိုပဲလိုချင်တဲ့အတွက်ကြောင့်မလို့စကန်နာပေါ်မှာကိုကူးချင်တဲ့စာမျက်နှာကိုဒီလိုလေးတင်လိုက်မယ်နော်ပြီးလို့ရှိရင်ဒီမှာ next ကိုပွားမယ်ပြီးလို့ရှိရင် plain ကိုရွေးမယ်ပြီးဒီမှာ plain ကိုရွေးမယ်နော်ပြီးရင်ဒီမှာ okay ကိုနှိပ်မယ်ဒီမှာပြထားတယ်နော်ဒီဘက်ဘေးပန်းမှာဒီကနေထုတ်မယ်ဆိုပြီးတော့ပြထားတယ်အမတို့ကဒီမှာ free site လေးကိုပဲရွေးပေးမယ်နော်ပြီးရင် done ကိုနှိပ်မယ်ပြီးရင်ကိုကစာချုပ်ဘယ်နှရွက်ပေါ့နော်မိတူဆွဲချင်လဲဆိုတာကိုဒီမှာ comment ပေးပြီးတော့ရွေးလို့ရပါတယ်အမကတော့တရွက်ပဲလိုတဲ့အတွက်ကြောင့်မလို့1ကိုပဲရွေးထားတယ်เนาะပြီးလို့ရှိရင်ဒီမှာစာချုပ်ကိုမိတူဆွဲမယ် step ကိုနှိပ်မယ်ဟုတ်တယ်ဒီမှာစာချုပ်လေးတရွက်ထွက်လာပြီเนาะဒါဆိုရင်ခုနတုန်းကအမမိတူဆွဲတဲ့စာရွက်လေးထွက်လာပြီပေါ့နော်ကွက်တီပဲနော်ကဲပြီးတော့နောက်တနည်းပေါ့နော်နောက်တနည်းကြတော့ဒီစာချုပ်မှာရှိတဲ့စာတွေကိုဒီစာချုပ်အလွတ်တွေကိုပေါ့နော်စာချုပ်အလွတ်တွေမှာမိတူပြန်ကူးခြင်းအဲဆိုရင်ဘယ်လိုလုပ်မလဲပေါ့အရင်ဦးဆုံးဒီလိုမျိုး A4 စာရွက်အလွတ်လေးတစ်ရွက်ကိုယူလိုက်ပါပြီးရင်ဒီထိတ်နာလေးပေါ့နော်ဒီထိတ်နာလေးကိုအုပ်မှာပေါ့
ဒီတစ်စိတ်ကောင်းပါတယ်ထိတ်နာလေးပေါ့နော်အဲ့ဒီထိတ်နာလေးကိုစာရွက်အဖြူနဲ့ပုတ်လိုက်မှာပေါ့နော်မပါချင်လို့ပေါ့နော်ဒီဟာလေးကိုမပါချင်ဘူးအဲ့ဒါကိုအဲ့လိုလေးအုပ်လိုက်မယ်ကူးတဲ့အခါမှာပြီးနေရာချမယ်ဒီလိုလေးပေါ့နော်ဒီလိုလေးအုပ်ပြီးတော့နေရာချလိုက်မယ်ပြီးရင်စာချုပ်လေးကတော့ဒီအတိုင်းပဲပေါ့နော်မှောက်ခုံလေးထည့်ထားမှာပေါ့ပြီးရင်ဒီမှာဘာမှထပ်ပြီးတော့ရွေးစရာမလိုဘူးเนาะ free size ပဲเนาะပြီးရင်အမကတရွက်ပဲထုတ်ချင်တဲ့အတွက်ကြောင့်မလို့1ကိုနှိပ်မယ်ပြီးရင် stack ကိုနှိပ်မယ်အဲဒါစာချုပ်လေးမိတ်တူဆွဲနေပြီပေါ့နော်အဲ့ဒါဆိုရင်ခုနတုန်းကစာချုပ်လေးပေါ့နော်မိတ်တူဆွဲပြီးသွားပြီဖြစ်ပါတယ်တခြားအရာတွေဘာမှမပါဘဲနဲ့ပေါ့နော်ဒီစာပတ်ကိုပဲမိတ်တူဆွဲခြင်းဖြစ်ပါတယ်ဆုံးထိကြည့်ရှုပေးတဲ့လူတယောက်ချင်းစီတိုင်းကိုကျေးဇူးတင်ရှိပါတယ်အမရဲ့ channel လေးကိုလည်း like and subscribe လုပ်ပေးကြဖို့တောင်းဆိုချင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်နော်တတားပါ